မင်္ဂလာပါရှင် SS&P Channel မှာကြိုဆိုပါရစေ။ဒီနေ့တော့ငပြောပြပေါင်းလေးလောက်ပြမှာဖြစ်ပါတယ်။ထိုင်းနိုင်ငံမှာဆိုရင်ဒီမှာမကြာခဏဝယ်စားလေးရှိရယ်။ငပြောသီးကိုပြားရည်လေးနဲ့တုပ်ပြီးတော့ပေါင်းနာတယ်။ငပြောပြပေါင်းလေးပါ။ပထမအဦးဆုံးဒီငပြောသီးကိုအသုံးပြုပါမယ်။အဲငပြောသီးအသေးလေးတွေကိုဒီမှာကဒီဒဲလိန်လုံးလေးနဲ့ပြားမှာဖြစ်တဲ့အတွက်ဒီပစ္စည်းတွေလိုအပ်ပါတယ်။မိမိသွားလုံးမယ်စနီရုံးကိုကျမကပလတ်စတစ်လေးနဲ့အုပ်ထားတယ်ဒါမှသာကျမတို့ငပြောသီးတွေကရမ်းပြတ်မသွားဘဲနဲ့ထိန်းရတာအဆင်ပြေမှာဖြစ်ပါတယ်ဒါကြောင့်မို့ပါနော်ဒီလိုငပြောသီးအသေးလေးတွေကိုအသုံးပြုတယ်မပြောချင်လေးတွေပါနော်နည်းငယ်ချင်ပါတယ်ပြီးတော့အပေါ်ကနေသူ့ကိုကျမကပလတ်စတစ်လေးနဲ့ပြန်ပြီးတော့အုပ်ပြီးတော့ဒလိန်လုံးလေးနဲ့ဖြီးပါတယ်အရင်ပြားသွားအောင်နော်ဖြီးစရာမလိုပါဘူးအနည်းငယ်ပြရင်ကိုရပါပြီနော်ဒီနေသားဆိုရင်ရပါပြီအရင်ဖျားချက်ချက်ကြီးတချို့ကလည်းလှုပ်တက်ကြတယ်ဒါကတော့စိတ်ကြိုက်ပါနော်ဒါပေမဲ့လို့စိုက်မရောင်းတဲ့အခါမှာတော့အလိုဖျားချက်ချက်ကြီးရောရောင်းတာတိတ်မတွေးမိဘူးခက်ဖောင်းဖောင်းလေးတွေကျမလှုပ်ပြတဲ့ပုံစံမျိုးလေးတွေဒါရောင်းကြတာကိုတွေ့ပါတယ်ဒါဆိုရင်ကျမတခုပြပါပါပြီနောက်ကျန်တဲ့ငပြောသီးတွေကိုလည်းဒီလိုပဲကိုကဆက်လှုပ်ရမှာဖြစ်ပါတယ်တခုနှစ်ခုလောက်လုပ်ပြရင်တော့ဆက်ပြီးတော့လုတ်တက်မယ်လို့ထင်ပါတယ်ဒီလိုဒလိန်လုံးမရှိဘူးဆိုရင်လည်းအပေါ်ကနေပြီးတော့စစ်နေတုံးတစ်ခုနဲ့ခပ်ဖွားဖွားလေးသာဖိချလိုက်ပါနော်ဒါကတော့ကျမရရှိလာတဲ့ငပြောသီးတွေပါသူ့ကိုကျမနေလှမ်းပါတယ်၃ရက်လှမ်းပြီးတဲ့နောက်မှာရရှိလာတဲ့အနေအထားလေးတွေပါနေမရှိတဲ့နိုင်ငံက6နာရီလောက်100ဒီဂရီဆယ်စီယပ်စ်နဲ့အာဗန်နဲ့ကိုထည့်ထားလိုက်ပါရပါတယ်ပြီးတော့ကျမသူ့ကို15မိနစ်သွားပြီးတော့ပြန်ပေါင်းပါတယ်သူနေလမ်းမရလာတဲ့အနေထားလေးတွေကအပြင်ဘက်ကခက်မမာလေးတွေဖြစ်ပြီးပေါ့အတွင်းဘက်ကတော့ခက်ပြော့ပြော့အနေထားရှိတဲ့အနေထားလေးပါနော်။၃ရက်သမုန်း၂ရက်နေလမ်းရတယ်။နေအပြင်အပြော့ပေါ်မှာမူတည်ပြီးလမ်းရတာပါနော်။အဲ့လိုပေါင်းနေတဲ့အချိန်မှာကျွန်မကတစ်ဖက်မှာဒီမှာပြားရည်ရဲ့ပကံလေးတွေဒါကသူ့ကိုထည့်ဖို့ကျွန်မပြင်ဆင်တာဖြစ်ပါတယ်။7မိနစ်ကနေ15မိနစ်ကြာပေါင်းရတယ်။မီးပြင်း7မိနစ်ပဲပေါင်းမှာမီးခက်လက်လက်ဆိုရင်တော့15မိနစ်လောက်ပေါင်းရင်အဆင်ပြေပါတယ်။အဲ့တော့မှတော့ရရှိလာတဲ့ကျမရဲ့ငပြောပေါင်းလေးပါငပြောသီးလေးကရောင်ပြောင်းသွားပြီနော်စားကျင်စရာလေးဖြစ်နေပါပြီငပြောသီးလေးကခန်းနူးနူးငငယ်လေးဖြစ်နေပြီမို့လို့သူ့ကိုကျမအေးအေးခံပြီးတော့ပကံတစ်ခုတည်းကိုပြောင်းရွှေ့ခဲ့တယ်ပြီးတော့အပေါ်ကနေပြီးတော့ပြားရည်ပါပြားရည်ကိုအပေါ်ကနေပြီးတော့ကျမအုပ်ပြီးတော့ brush လေးနဲ့လိုက်ပြီးတော့တုပ်ပါမယ်ဒီလုံနီးလေးကလွယ်လဲလွယ်ကူတဲ့လူကြီးတွေနဲ့အရန်တဲပါတယ်။ဒီငပြောသီးလေးကိုပြားရည်လေးနဲ့လှုပ်တဲ့အတွက်ကြောင့်မို့သဘာဝအတိုင်းအချိုရတာလည်းရရှိပါတယ်။ပြီးရင်ကျမက brush လေးနဲ့အပေါ်အောက်လိုက်တုပ်လိုက်တယ်နော်။ဒီလိုနေသားဆိုရင်စားလို့ရလားဆိုရင်စားလို့ရပါတယ်ရှင်။ဒါပေမဲ့လို့နောက်နေစားတာပို့ပြီးတော့အရန်အရတာရှိပါတယ်။လုံးလုံးပြီးချင်းစားရဲဆိုရင်ငပြောသီးကအပြင်ပိုင်းကချိုပြီးတော့အတွင်းပိုင်းကအချိန်နဲ့အနေငယ်ရှိပါတယ်အကယ်၍မိမိကပြားရည်လေးတုပ်ထားတယ်တရက်လောက်နှက်ထားရဲဆိုရင်နောက်နေ့ကျရင်ငပြောသီးကအတွင်းရောအပြင်ရောကအချိုတဲ့ရှိပြီးတော့အရန်စားလို့ကောင်းပါတယ်ဒီပုံစံဆိုရင်အားလုံးလိုက်လုံစားနိုင်လို့ယူဆပါတယ်လွယ်လဲလွယ်ပါတယ်ခလေးတွေအတွက်လည်းအဆင်ပြေတယ်လူကြီးတွေအတွက်လည်းစားကောင်းတဲ့အရာတစ်ခုဖြစ်ပါတယ်ဒါကတော့မိမိကငပြောသီးကြိုက်ရင်ပေါ့နော်။အဲဒီမိမိကငပြောသီးမကြိုက်ဘူးဆိုရင်တော့ဒါကတော့စိတ်ကြိုက်ပါနော်။နင်းငယ်တော့လက်ဝင်နေနေလှမ်းရတယ်ပြားရည်နဲ့တုတ်ထားခြင်းအပြင်သူ့ရဲ့အခြေအနေကြောင့်ကျမတို့အပြစ်မှထားပြီးစတာတပတ်တိတိခံပါတယ်တပတ်တောင်မှပဲသူကကုန်သွားတဲ့အတွက်ကြောင့်မလို့
တပတ်တိတိခံတယ်လို့ကျမပြောတာပါအကဲမကုန်သေးဘူးဆိုရင်လည်းထပ်ခံရင်လည်းကြကြခံနိုင်ပါတယ်လုတ်ပြီးပြည့်ချင်းအချိန်နေတရက်တဲ့နောက်နေ့မှစားတာကပို့ပြီးတော့စားကောင်းလာပါတယ် Thank you all